မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့သရေပီတာနဲ့သဲထိတ်ရင်ဖို့ပြည့်ဝစံချင်းဇလန်းကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါအောင်နော်ဒီနေ့ညမှာတော့စာရေးဆရာမကြီးတကုံခင်ခင်လေးကကုကုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တယ်မော်ဆရာမှတ်တမ်းဝတ္ထုတို့ပေါင်းချုပ်များထဲမှာငွေတရေဆိုတဲ့ပရလောကသဲထိတ်ရင်ဖူဝတ္ထုဇလံလေးကိုအတန်ထွက်ဇလံအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာတောတာရှင်ပရိသတ်များအားလုံးနားဆင်ခံစားကြည့်ကြပါဦးနော်ကျွန်တော်ကုကူလေးရဲ့အိမ်မှာဂျေဆုရှင်ဆရာကြီးရဲ့ကုသပေးမှုကြောင့်ဆုံးပယောကအတတ်ပညာတွေနဲ့ပြူစားချုပ်ချယ်ခံနေရတဲ့ဝေဒနာရှင်လူနာရှင်တွေဟာဆရာကြီးရဲ့ဆွမ်းပကားတို့ကြောင့်ချမ်းသာပျောက်ကင်းသွားကြတဲ့အခါမှာတော့ကျွန်တော်ဟာလေဝေဒနာရှင်များအတွက်ကိုနှစ်သက်ဝမ်းမြောက်ခြင်းဆရာကြီးရဲ့ပညာစွမ်းကိုအံ့ဩချီးမွမ်းရေမကုန်နိုင်အောင်ဖြစ်ရပါတော့တယ်ဆရာကြီးကိုယုံမှတ်ကြည်ညိုခြင်းတွေဟာကျွန်တော်စိတ်ထဲမှာတစ်နေ့တစ်ခြားတိုးပွားလာခဲ့ပြီးတော့ဆရာကြီးကလည်းအစရေကကျွန်တော်အားတပည့်ဦးနေရာမှာထားပြီးတော့ပညာရက်များကိုတိတိကျကျနီးစနစ်ကြအောင်သင်ကြားပေးခဲ့ပါတယ်လာရောက်ကုသတဲ့လူနာတွေကိုနမူနာထားပြီးတော့ကုသတင်ကြားပေးတဲ့အခါမှာတော့ကျွန်တော်လဲမူလကအနေငယ်များစိတ်ဝင်စားလာမိတဲ့အခြေအနေကနေပြီးတော့ခံခံမမာနဲ့ပိုင်ပိုင်နိုင်နိုင်ကြီးကိုဒီပညာရက်တွေပေါ်မှာစိတ်ပါလာပြီးတော့ဆရာပြတဲ့ဤစနစ်တို့ကိုတစ်ချက်ကလေးမှမလှည့်ဟင်းအောင်မှတ်သားပြီးတော့တစ်ခါတည်းရမှာလဲမတင်ကြားမပြသနေတဲ့သင်ခန်းစာတွေကိုတော့တိတ်တဆိတ်ပင်ခိုးခွက်ဆန်းတက်နေတဲ့အတွက်မမယွင်ဖြစ်သွားမိကိုပင်ကျွန်တော်ဟာကျွန်တော်ပဲစိုးရိမ်မကင်းဖြစ်ပြီးတော့မခင်ယုံကလည်းကျွန်တော်ကိုအမြဲတည်ပင်နေရရှာပါတယ်မခင်ယုံဆိုတာကတော့ကျွန်တော်ရဲ့ချစ်စနီးတဲ့ဖြစ်ပြီးတော့ကျွန်တော်နဲ့မခင်ယုံတို့ဟာဆရာကြီးရဲ့ဝေယဝိစကိုတတွဲတွဲနဲ့ပဲညံ့ညမကွဲအောင်ဆောင်ရွက်လျက်ရှိနေကြတဲ့အတွက်တယောက်နဲ့တယောက်ဟာပူပူကက်ကက်ရှိပြီးအထူးသဖြင့်ဂယုစိုက်ပြီးတော့လွမ်းဖွယ်ရာမရှိပေမဲ့လည်းအခါအားလျော်စွာအရှိကလောက်တော့ဇနီးတဲ့အပေါ်မှာနက်နက်နဲနဲနဲ့ဂယုမဆိုင်မိပဲပိန်ဒီဝါဒီဆိုတာတွေကိုလည်းအရေးကဲမကြည့်နိုင်ပဲဖြစ်နေခဲ့ရပါတယ်တနေ့မှာတော့ဆရာကြီးလဲမန္တလေးမြို့ရဲ့အနီးအပါဖြစ်တဲ့ပသိမ်ကြီးမြို့ကလူနာတယောက်ကိုကုသရန်အတွက်လက်ခံပြီးတဲ့နောက်မှာထိုလူနာဟာလဲပယောဂအဆွေရအလွန်ကျန်းနေတဲ့အတွက်ဆရာကြီးထံသို့ခေါ်မလာနိုင်အောင်ဖြစ်နေပါတယ်ဆရာကြီးကိုယ်တိုင်သွားပြီးတော့ကုသရမှာဖြစ်တဲ့အတွက်ကျွန်တော်လဲဆရာတပည့်ဖြစ်သည့်အားလျော်စွာနဲ့ပင်ဈေးအစ်ကိုထမ်းပြီးတော့ဆရာအနောက်ပါးကနေပြီးတော့မော်တော်ကားနဲ့ပါလာခဲ့ပါတော့တယ်။ပသိမ်ကြီးမှာလူနာကအပြင်းကိုဖမ်းပြီးတော့ပယောကကျန်းနေတဲ့အတွက်ဆရာကြီးကအတန်ငယ်ဂယုစိုက်ပေးနေရတဲ့အတွက်နှစ်ရက်မြောက်ကြာခဲ့ပြီးတဲ့အခါမှာအချင်းလင်မယားအဖြစ်ရောက်ပြီးကမှဒီလိုတစ်ချိန်သာညာအိမ်ညာနေခွဲခဲ့ပြီးတဲ့အတွက်ကျွန်တော်ရဲ့ဇနီးတဲ့မခင်ယုံကိုတရေရေမြင်ပြီးတော့လွမ်းဆွတ်အောင်နေပြီပါတော့တယ်။မူလကတော့ကျွန်တော်မှာနေချင်းပြန်လာမိဟုစိတ်ကထင်ခဲ့တော့လေလူနာကအတော်ကြမ်းနေတဲ့အတွက်နှစ်ရက်မြာဆရာကြီးကကြိရှုကဲခတ်နေရတဲ့အပေါ်မှာညအချိန်အနည်းငယ်အားလက်တဲ့အခါများမှာတော့မခင်ယုံရဲ့မျက်နှာလေးကိုပြေးပြီးကြည့်မယ်လို့ကြံပေမဲ့အကျက်အတဲခက်ခဲကြီးချာမှာကုသနေရတဲ့အခါတိုင်းကျွန်တော်ကိုဆရာကြီးကအထူးပြသပြီးတော့လက်တွေ့တင်ကြားနေတဲ့အတွက်ခိတပြန်ပြေးလိုက်မယ်ဆိုရင်မတော်တဆဆရာကြီးစိတ်ကုသွားမလားဆိုတဲ့စိတ်နဲ့သွားမယ်ကြံပြီးမှမသွားဖို့ပဲနဲ့နောက်တွင်နေခဲ့ရပါတယ်။နောက်တရက်မှပဲဆရာကြီးပြန်မှအတူပြန်လာခဲ့ကြပြီးတော့အင်ကိုရောက်မှပဲမခင်ယုံရဲ့မျက်နှာကလေးကိုအာရပါရကြည့်မိတဲ့အခါမှပဲကျွန်တော်လည်းအလွန်မင်းအံ့အားသင်ရပါတော့တယ်။ယခင်ကတော့ဆူဆူပြည်ပြည်နဲ့ရေဦးကြီးနဲ့တူလှတဲ့မခင်ယုံရဲ့တောင်တင်းပြည့်ဖြူတဲ့ကိုယ်လုံးဟာအယုကက်အသားကက်နဲ့ခြောက်ကက်ကက်ဖြစ်နေတာကိုတွေ့ရပါတယ်။ကြည်လင်ဆူပြေပြီးတော့ပြည့်ရှုံတဲ့မျက်နှာကလေးဟာလေညှိုးငယ်ချောက်ကပ်နေတာကိုတွေ့ပြီးတော့မျက်တွင်းကလေးတွေညူမဲပြီးတော့ပါးလှနီမြန်းတဲ့နှခမ်းသားဟာလေငွဲချောက်ညူမဲလျက်ရှိနေတာကိုတွေ့ရပါတယ်။တစ်ခါတစ်ခါချောင်းဆူလိုက်တဲ့အခါမှာလေမောဟိုက်ပင်ပန်းပြီးတော့အင်အားကုန်ခန်းသွားတာကိုတွေ့မြင်ရတဲ့အတွက်ဇနီးတဲ့အပေါ်မှာတနာကျင်လာတဲ့စိတ်များအများကြီးတိုးဝှေ့လာခဲ့ပါတော့တယ်။မခင်ယုံကိုဖေးမပွေပိုက်ပြီးတော့ဆရာကြီးနောက်ကိုလိုက်သွားတာနှစ်ရက်ပဲရှိသေးပါရဲ့နဲ့မခင်ယုံထိုကဲ့သို့ပိန်ချုံသွားရခြင်းအတွက်မကြည်မချမ်းနဲ့စုံစမ်းမေးမြန်းတဲ့အခါမှာတော့မခင်ယုံနဲ့တကွာကျွန်တော်ရဲ့အဖေဦးရချောင်းနဲ့
မိခင်တော်လေးကြီးတို့ကပါကျွန်တော်ကိုအံ့ဩနေကြပြီးတော့မခင်ယုံတဖြည်းဖြည်းပိန်ချုံ၆ကက်လာတာဟာအတန်ကြာပြီဖြစ်ပြီးတော့ယခုမှပဲကျွန်တော်ကအရေးတကြီးမေးမြန်းနေတာကိုပင်ပြောင်းဆောင်နေကြပြန်တဲ့အတွက်ကျွန်တော်ပဲအယူဖြစ်ရပြန်ပါတယ်အမှန်စင်စစ်အားဖြင့်လည်းကျွန်တော်ဟာဆရာကြီးတင်ပြတဲ့ပညာတွေထဲမှာပဲအာရုံပြုနေမိတဲ့အတွက်အတူနေဇနီးတဲ့မခင်ယုံကိုယနေ့မှပဲစုံစုံလင်လင်စစ်စစ်ဆက်ဆက်နဲ့အရေးကြီးမိတဲ့အဖြစ်ကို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 သတိရခဲ့ပါတယ်ဒါကြောင့်လည်းကို့အမားကိုကိုပြန်ပြီးဖြေရပါတော့တယ်ဒီနေ့မှစပြီးတော့လေကျွန်တော်ဟာရှေးရထက်အာယုံပြုစရာအလုပ်တစ်ခုဟာပူလာခဲ့ပြီဖြစ်ပါတယ်ထို့အလုပ်ကတော့ဇနီးတဲ့မခင်ယုံကိုရှေးကလိုမျိုးအမှုမဲ့အမှတ်မဲ့မနေတော့ပဲအရေးအကဲကိုစောင့်ကြည့်ရတဲ့အလုပ်ပဲဖြစ်ပါတော့တယ်ထို့အခါမှာပဲအလုပ်ပူတစ်ခုပြင်နောက်ထပ်အစိတ်ပူစရာတစ်ခုကတိုးလာပြန်ပါတော့တယ်အကြောင်းကတော့မခင်ယုံဟာမကြာခဏချောင်းဆိုးတက်တဲ့ယောဂါတစ်ခုဆွဲကတ်လာပြီးတော့တစ်ချက်တစ်ချက်ချောင်းဆိုးလိုက်တဲ့အခါမှာသွေးကလေးများပါစပ်ပြူလာတာကိုတွေ့မြင်ရတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ထို့အခါမှာတော့ကျွန်တော်နဲ့တကွတအိမ်သားလုံးလဲမခင်ယုံအတွက်စိတ်ပူစားပြည့်ရလာပြီဖြစ်ပါတယ်။ဆရာကြီးကနီးပေါင်းစုံနဲ့ဆန်းသက်ကြည့်ရှုတဲ့အခါမှာလဲပယောကအနောက်ရှက်ဟူ၍လုံးဝမရှိပဲပကတိပင်သွေးယူသားယူဖြစ်လာတဲ့ဝေဒနာဟုအမိန့်ရှိတဲ့အတွက်အင်္ဂလိပ်လူမျိုးထောင်ပိုင်ဆရာဝန်ကြီးကိုခေါ်၍ပြသမှာပဲမခင်ယုံရဲ့ယောဂါဟာချောင်းဆိုးသွေးပါပြီးတော့နှလုံးအိမ်သွေးကြောသွာလာခြင်းမှချွရင်းတဲ့ယောဂါမျိုးဖြစ်တယ်လို့သိရပါတယ်မြမခွန်တက်တက်အားဖြင့်တော့မြစ်ချောင်းနာဟုပြောပြတဲ့အတွက်ကြောင့်ထိုယောဂါမျိုးဟာချပုံဆွဲတဲ့တိုင်ကဲ့သို့ပဲအတွင်းဆွေးဆွေးပြီးတော့တဖြည်းဖြည်းရိုင်လဲတက်တဲ့ဥပမာရှိတာကိုတွေ့ရပါတယ်ထိုယောဂါမှာဆေးတွေးဖို့မလွယ်ပဲအသက်တူတက်သောယောဂါမျိုးဖြစ်တဲ့အတွက်ကြောင့်မခင်ယုံအတွက်ကျွန်တော်မှလည်းစိတ်အပြက်ကြီးပြက်ကအလွန်မဲစိတ်မချမ်းမသာရှိရပါတော့တယ်ကျွန်တော်လည်းဆရာဝန်ကြီးကိုယောဂအမြင့်ပြက်အောင်အထူးသဖြင့်ကြိုးစား၍ကုသပေးပါရန်ခါရတောင်းပန်ခဲ့တဲ့အခါမှာဆရာဝန်ကလည်းကျွန်တော်အားမခင်ယုံနဲ့နှစ်နှစ်လောက်ခွဲနေနိုင်မှာကပျောက်ကင်းချမ်းသာအောင်ကုသပေးနိုင်မယ်လို့ပြောတဲ့အတွက်ကျွန်တော်မှနှစ်ရက်တာခွဲခွာခဲ့ရသည်ကိုပင်တေရတော်မလို့ဖြစ်ခဲ့တဲ့အတွက်နှစ်နှစ်ဆိုတဲ့ခန္ဓာရကြီးကိုမိသည့်နည်းနဲ့ခွဲနေရမည်ဆိုတာကိုမတွေးဝန်းလောက်အောင်ရှိနေပါတော့တယ်နောက်ဆုံးမှာတော့မခင်ယုံအသက်ရှည်ဖို့အတွက်မိမိကတေရမည်ဆိုရင်ပင်ကြီးပြူစွာတေပေးနိုင်မည်ဟုစိတ်ကိုတင်းပြီးတော့ပဲကြီးမားတဲ့အခက်ခဲကြီးကိုဝန်မလေးတကယ်တော့ပဲနှစ်နှစ်တာဆိုတဲ့အချိန်ကိုကြီးပြူစွာနဲ့ခွဲနေပါတော့မယ်လို့ဆရာဝန်ကြီးကိုဂတိစကားပြောကြားပြီးအာမခံလိုက်ရပါတယ်မခင်ယုံကလည်းစိတ်မကောင်းမှဆိုးတဲ့အတွက်ယောဂအမိနဲ့တကွာ၎င်းအကြောင်းအရာတွေကိုမသိစေဘဲနဲ့နောက်ဆုံးကျွန်တော်ရဲ့မိဘနှစ်ပါးကိုပင်ထိုက်တင်တဲ့လောက်သာပြောပြပြီးတော့ဆရာဝန်နဲ့ထားတဲ့ဂတိစကားကိုဘယ်သူကိုမှမသိစေပဲကျွန်တော်နဲ့ဆရာဝန်နှစ်ဦးတည်းသာတိုင်ပင်ဖွယ်ရအမျိုးမျိုးတို့ကိုနှီးနှောတိုင်ပင်ပြီးတော့ဇနီးတဲ့မခင်ယုံကိုဆရာဝန်လက်သို့အပ်ထားရပါတော့တယ်ထိုနှစ်ထိုခါကနေစပြီးတော့လေတအိမ်ထဲမှာနေရနေပေမဲ့ချစ်လာစွာတဲ့ဇနီးကိုနီးနီးဆက်ဆက်နေခြင်းပေမဲ့မနေရပဲနဲ့ခက်ခွဲခွဲပြုခဲ့ရပါတော့တယ်ဒီလိုနဲ့ရဲ့အတန်ကြာနေခဲ့တဲ့အခါမှာတော့မခင်ယုံဟာလေအားငယ်တဲ့မိန်းမသားတို့ဓမ္မတာအတိုင်းမကျမ်းမှာရှိနေတဲ့အခါမှာသူမအားထားချစ်မြတ်လို့ရတယ်လင်ယောက်ျားကိုအပါအမမခွာစေလိုတဲ့ဆန္ဒရှိနေတာကိုသိပင်မဲ့လေကျွန်တော်ဟာကိုယ်ဝန်တာကိုယ်သာတည်ဆိုတဲ့စကားလိုပဲအနီးနားကိုများစွာမကပ်ပဲနဲ့စိတ်ပေါင်းကိုခွာပြုခဲ့ရပြန်ပါတယ်ထို့ခါမှာမခင်ယုံဟာမျက်ရည်ကလေးတဆန်းဆန်းနဲ့ခင်စိတ်ညစ်အောင်လုပ်မနေပါနဲ့မောင်အခုတလောဘာဖြစ်နေတာလဲထိုကဲ့သို့သောစကားကိုငိုတန်ကလေးခက်ပါပါနဲ့ပြောလာတဲ့အခါမှာကျွန်တော်လည်းမခင်ယုံကိုမတုံမလှုပ်ကြီးစိုက်ကြည့်နေပြီးတော့ဘာကိုပြောရမှန်းအဆရှာမရအောင်ဖြစ်နေရပါတော့တယ်ဒါကြောင့်လည်းစိတ်ကိုအနိုင်နိုင်ထိန်းချုပ်ပြီးတော့အင်္ဂလိပ်တစ်မျိုးပြင်လျက်နေမယ်မခင်ယုံရဲ့လက်ကလေးကိုယူရစွာဆုပ်ကင်ပြီးတော့ကျွန်တော်ရဲ့မျက်နှာကိုပြုံးနိုင်သလောက်အာတင်းပြီးပြုံးပြီးမှဩမခင်ယုံရဲ့မတော်တာတွေတလွဲမတွေးနေပါနဲ့မောင်ကဘယ်တော့မှစိတ်မပြောင်းဘူးကိုယောက်ျားအကြောင်းကိုယ်တိုင်သိတယ်မဟုတ်လားဘာလို့များမဟုတ်တဲ့စကားတွေပြောနေရသေးလဲခင်ရဲ့။မောင်ကဘာများခင်ပေါ်စိတ်ပြောင်းနေလို့လဲ။မင်းကလေးကတော်တော်အတွေးခေါင်တာပဲ။ဆရာကြီးတင်ပေးနေတဲ့ဂါထာတွေကိုကြက်မှတ်နေရလို့မပြီးနိုင်ရတဲ့အထက်။ခင်ကလည်းတဲပြီးနေမထိုင်မကောင်းတဲ့အခါဆိုတော့ဒီကညာပြီးတော့ခက်ခွက်ခွာနေနေတာ။ဒါ ਉਹ ပဲမနေနိုင်အောင်။ကြည်စံဒီမျက်ရည်တွေဘာလို့ခုကျနေရတာလဲ။ဒါပဲနော်။ဂါထာတွေမိကုံရင်တော့ခင်နှောက်ရှက်လို့ပါဆိုပြီးတော့ဆရာကိုတိုင်လိုက်ရမှာပဲ။
ထိုကဲ့သို့လက်လိုက်လျော်လျော်ကျွန်တော်ကပြောလိုက်မှာပဲဇနီးတယ်မှာလည်းအနေငယ်ချိန်နဲ့သွားပြီးတော့အိုးခင်အတွေးခေါင်တာတော့အပြစ်တင်တယ်နော်မောင်မျက်နှာတည်တည်ထားပြီးတော့အခန့်စားကြီးဘယ်သူလုပ်နေတာလဲမှန်နဲ့ပြကြည့်ချင်တယ်ကိုမျက်နှာကိုကိုဘသူကအထင်မလွဲပဲနေမှာလဲထိုကဲ့သို့ပြောလာတဲ့အခါမှာကျွန်တော်ကလည်းမဟုတ်ဘူးလေခင်ရဲ့မောင်ခင်ပေါ်မှာအချစ်စိတ်မပြောင်းမိမဲ့အရင်နဲ့တော့မတူဘူးအင်္ဂရီတိတ်ခါတည်တည်နေရတယ်ဆရာကြီးရဲ့တပည့်ဖြစ်နေလို့နတ်ကြီးငါးပါးမော်တဲ့သမารီမော်တဲ့ဒီလိုဆရာသမားကသင်ကြားပေးလို့အထက်လန်းကစွမ်းရည်တက်တီရှိခြင်းတိတ်ခါသမารီနဲ့တည်တည်ကြီးကြီးရှိရတယ်အင်္ဂရီကြီးရတယ်ဒါမှလူယိုသေးမယ်လူယိုသေးမှနတ်ကကြည်ညိုမယ်နတ်တွေကိုဩဇာအာဏာတီးလို့ရင်နဲ့အာဏာဆက်ပြင်းအောင်ကိုကျင့်တရားဆောင်စည်းအပ်တဲ့အရာတွေကိုလုံးချုံအောင်ဆောင်ထင်းရတယ်ခင်ရဲ့သူ့အတတ်မတတ်ဘူးသူ့ဥစ္စာမခိုးဘူးမူသားမပြောဘူးသူ့အိမ်ရာမပြတ်မှာဘူးတေရီတေရက်မတော့စားဘူးလောင်းကစားဖဲ့ရဲ့အပြုတ်အပါဒါတွေမရှိရပါဘူးဆိုရဲငါးပါးတိလာတော့ဘယ်တော့မှမဖောက်ပြားရအောင်တစ္ဆာပြုတ်ပြီးတော့ထိမ့်သိမ့်ထားရတယ်ဒီတစ္ဆာပြုတ်တဲ့အထက်ကတခုခုဖောက်ပြားခဲ့လို့ရှိရင်မောင်ပါလေမှော်ပေါက်ပြီးတော့မှော်ယူဖြစ်ရင်ဖြစ်စိတ်လွင့်ပြီးတကယ်ကိုအယူကြီးဖြစ်သွားလိမ့်မယ်ဒါကြောင့်ခက်တီတီနေနေရတာခင်ရဲ့အဲ့ဒါကိုအလကားခင်ရမတော်တော်တွေတွေးမနေပါနဲ့မခင်ရောဟာကျွန်တော်ပြောတဲ့စကားတွေကိုငြိမ်သက်စွာနားထောင်နေရကနေမျက်နှာကလေးဟာကြည်လင်လာပြီးတော့ကျွန်တော်ရဲ့မျက်နှာကိုပြုံပြုံကလေးစိုက်ကြည့်ပြီးမှဝမ်းသာအားရနှင်ပင်ကျွန်တော်ပခုံးနှစ်ဖက်ကိုကင်ပြီးဒါဖြင့်ခင်တွေးတာတွေတခုမှမဟုတ်ဘူးပေါ့နော်ဟုတ်လားမောင်ခင်ရောအရင်တော့လိုပဲချစ်နေတာပဲလားမောင်ကမူသားမပြောရတဲ့ဘဝရောက်နေပြီနော်ခင်ကိုအချစ်မရော့ဘူးဆိုတာခင်ယုံလိုက်မယ်ဟုတ်ပြီလားထိုကဲ့သို့ခလေးပမာငိုရာမှဗျုံကနေဝန်းတာယူသွားသဖြင့်ကျွန်တော်မှာအကျဉ်လင်မရသဘာဝပွေ့ပွေ့ပပိုင်နဲ့ချစ်ခင်ကြီးစဲလို့တော့လဲဆရာဝန်ကြီးထံတွင်ဤအချက်ကိုအရေးကြီးစွာရှောင်ကြဉ်ရန်အတွက်ဂရုထားလိုက်တဲ့အတွက်တပ်ပြင်းကြီးချကဒုက္ခဒုက္ခဟုသာစိတ်ထဲကတွေးမိပါတော့လေထိုကဲ့သို့နေနေပါကကြာရှည်လာတဲ့အခါမှာမခင်ယုံထက်ကိုကျွန်တော်ကပို၍အတိမြန်တော့မယ်ဆိုတာကိုတွေးမိပါတော့တယ်ဆရာကြီးကိုခကြီးထွက်ပြီးကုသရန်အရေးကိုမကြာခဏတိုက်တွန်းခဲ့တဲ့အတိုင်းပဲပသိမ့်ကြီးမျိုးကလူမမာဟာလည်းပူဆိုးလာတယ်ဆိုတဲ့သတင်းနဲ့အတူတလကိုသတင်းလာရောက်ကုသပေးပါရန်အတွက်ဆရာကြီးကိုလူနာရှင်များကလာရောက်တောင်းပန်သဖြင့်ဆရာကြီးကလည်းလိုက်လံကုသပေးမိဟုသောစကားကိုကြားရတဲ့နေ့မှာပဲကျွန်တော်မှလည်းအတော်အတန်စိတ်သက်သာရာရပါတော့တယ်ဖယားဖူးရင်ကြွတ်တူရင်ဆိုသလိုဝါဒနာထုံလှသောပညာကိုလည်းယူရင်းနဲ့မခင်ယုံနဲ့ဝေးရအရက်ကိုလည်းရှောင်ထွက်လာပြီးတော့ကျွန်တော်အတွက်မှလည်းမခင်ယုံကိုမမြင်ရရင်တော့စိတ်ကတက်တရာရသည်ဟုထင်မိပါတော့တယ်ထို့ကြောင့်လည်းမမြင်ကိုရမှာစိတ်ပြေလက်ပြောင်းနဲ့မိမိပြပြောင်းနေရင်းဆိုသလိုမျိုးရည်ရချက်အမျိုးမျိုးပြည့်စုံစီရန်အတွက်လည်းဆရာကြီးနဲ့အတူလိုက်ပါရန်ပြင်ဆင်ထားပြီးတော့မိဘများကိုလည်းအနေငယ်မှအရေးအမှတ်ပြောပြပြီးမခင်ယုံကိုလည်းဆရာဝန်ကြီးကိုအထူးအနှံပြောဆိုပြီးနောက်ဆုံးမှာတော့ဇနီးတဲ့မခင်ယုံကိုချောချောမောမောနဲ့စကားတွေတော်တော်များများပြင်ခံပြီးမှပဲမခင်ယုံထံမှအခွင့်ပြုချက်ကိုယူပြီးတော့နောက်တနေ့မှာပဲဆရာကြီးရဲ့အနောက်မှာပသိမ်ကြီးမျိုးကိုအရောက်လိုက်ပါခဲ့ပါတော့တယ်ကျွန်တော်လည်းချစ်လှစွာသောဇနီးလေးကိုစိတ်မချနိုင်နောက်ဆန်တငင်ငင်နဲ့ထွက်လာရတဲ့အတွက်များစွာပဲစိတ်မကောင်းပြီးတနာဝယ်ကောင်းတဲ့မခင်ယုံရဲ့မျက်နှာကိုပဲတရစ်ဝဲဝဲနဲ့ချင်းမြင်နေမိပါတော့တယ်ပသိမ်ကြီးကလူနာအိမ်ကိုတော့ညနေ6နာရီလောက်မှာဆရာကြီးနဲ့တကွာဆက်ရောက်လာခဲ့တော့ပါတယ်။ထိုလူနာဟာပသိမ်ကြီးမြို့ပေါ်မှာပစ္စည်းဥစ္စာလွန်စွာချမ်းသာတဲ့မြေပိုင်ရှင်တထေးကြီးဦးထွန်းဝင်းရဲ့ဇနီးမအေးမဲဆိုတဲ့အမျိုးသမီးဖြစ်ပြီးတော့ယခင်တစ်ပတ်ကျွန်တော်တို့လာစဉ်ကထက်ယခုအချိန်မှာပိုပြီးတော့တောင်းကျမ်းလျက်ရှိနေတာကိုတွေ့ရပါတယ်။ပြူစုဆောက်ရှောက်သူများကတော့မနိုင်မနှင်းနဲ့ဆွဲကင်တားဆီးမရတာနဲ့ပဲလက်မှန်ချ၍နေကြရတဲ့အခါမှာဆရာကြီးနဲ့ကျွန်တော်ရောက်လာတာကိုမြင်မှပဲဦးထွန်းဝင်းနဲ့တကွာတအိမ်သားလုံးဟာအတက်တရောဖြစ်ပြီးတော့ဆရာကြီးကိုခကြီးဥကြိုပြုတ်ပြီးနေရာထိုင်ခင်းနေပေးပြီးမှမအေးမယ်ကိုကြည့်ပြရန်အတွက်ပြောကြပါတယ်ဆရာကြီးကလည်းမအေးမယ်ကိုကြည့်လို့ကြောင့်အမိတ်ရှိတဲ့အခါမှာဦးထွန်းဝင်းလည်းစိတ်ပြက်လှသောလက္ခဏာနဲ့"ကဲနိုင်တယ်လို့ကဲမပါဆရာကြီးခင်ဗျာကျွန်တော်တို့ဖြစ်တော့ဘလို့မှမနိုင်အောင်ရှိနေတော့တာပဲ"မအေးမယ်လေအသက်မြော့မြော့ကြံပါတော့လေဗျာဘလို့ပယောဂအညိုနဲ့အခုလောက်ထိစိုးစိုးဝါးဝါးပြုတ်ကြတယ်လို့မတွေးတတ်ဘူးတခါဆရာအကာအကွယ်ပေးခဲ့တဲ့စီးတွေကိုလည်းတိုက်ပါတယ်စီးတိုက်မှပဲတိုက်ရမလားဆိုပြီးမဟာတရားလုပ်တာ
မအီးမဲဘူးလူ30ဝိုင်းထားတာတော့မရဘူးဗျာအတင်းအဓမ္မသဘင်ဆွဲဆွဲယူသွားလေကားပေါ်ကလှိမ့်ပြီးကန်ချအုပ်နေရံနဲ့ခေါင်းနဲ့စောင့်လို့စောင့်အကောင်ထည်ကိုလည်းမမြင်ရဘူးဗျာမနေ့ကတော့ကျွန်တော်သမီးကိုမြို့တကြီးအလူကပွဲထိုင်ဖိတ်ထားတာနဲ့ရက်ဆွေရံမျိုးလဲဖြစ်နေတော့မလွှင့်ရင်လည်းမကောင်းဘူးဆိုပြီးတော့လက်ဝတ်လက်စားတွေထုတ်ပေးလိုက်ပြီးတော့လွှတ်တာပေါ့ဗျာသမီးကလည်းဖီးလင်းပြင်ဆင်ပြီးအခန်းထဲကလည်းထွက်လာရောအိုးပြောရင်လန့်အောင်လန့်နေဗျာအီယာမလက်ပြက်ကြီးတကယ်ကိုမွဲချက်ချောက်လက်ပြက်ပြားကြီးဗျာအဲ့ဒါကျွန်တော်သမီးရဲ့ကြောကိုလေဗျမ်းကနေရိုက်လိုက်တာသမီးကလေးမတ်ဝင်းကြီးကရှေ့ကိုစိုက်ပြီးတော့ထိုးလဲသွားတာတခါတည်းစကမီးမရတော့ဘူးဒါနဲ့ပဲဝိုင်းပြီးပွေကြနှိမ့်နေပေးကြနဲ့တတိကလေးအတော်ရလာတယ်ဆိုရင်ပဲအကောင့်အထည်လည်းမမြင်ရပဲနဲ့မဝင်းကြီးဝတ်ဆင်ထားတဲ့ဒီလက်ဝတ်လက်စာတွေကိုတခုစီဆွဲချွတ်ပြီးတော့တောင်ပြင်းမြောက်ပြင်းလုတော်တာပဲအဲ့ဒါနဲ့ပစ္စည်းထားတဲ့မိကန်တင်တာနာရောက်ပါရောအဲ့ဒါလောက်တော့တယန်းနေတယ်ဆရာကြီးအရင်ကတော့မအေးမဲ့တယောက်ထဲကိုလှုပ်တာအခုတော့ကျွန်တော်နဲ့ကျွန်တော်သမီးလေးပါအစ်စ်ပါနေပြီကျွန်တော်အတွက်တော့ဗျာယောက်ျားလေးယောက်ျားလူကြီးလေးလူကြီးဒါလောက်မစိုးရိမ်ပါဘူးဒီသမီးကလေးကတော့သူ့အမေမအေးမယ်လို့ဖြစ်မအောင်စိုးရိမ်နေဗျသူ့ခမရမွေးလာကလေးကချူကြလာလိုက်တာမနှစ်ကဆုံးသွားတဲ့သမီးအကြီးကလေးမနှင်းစီနဲ့အတူတူကစားတာတော့ဒန်းစီလည်းမဝင်းကြည့်ပဲလိမ့်ကြတယ်ပြေးတန်းလိုက်တန်းကစားလည်းမဝင်းကြည့်ပဲမှောက်ရလေတယ်အစုံအဖျားထိုင်မိကြရင်လည်းမဝင်းကြည့်ပဲလိမ့်ကြတယ်ညအိပ်တဲ့အခါလည်းလန့်အောင်ရင်မဝင်းကြည့်ပဲနေထိုင်မကောင်းရင်လည်းသူပဲဒါလောက်ချူချူချာချာနဲ့ကြီးပြင်းလာတာဒီလိုထပ်ပြီးဖြစ်ရအောင်မယ်ဆိုတော့တည်စရာပဲရှိတော့တာပေါ့ဗျာအခုလဲကြောင်တောင်ကြီးဖြစ်နေတယ်ဗျထိုကဲ့သို့ရှေလှားစွာပြောနေတဲ့အတွက်ကြောင့်ကျွန်တော်လဲအံ့ဩစွာငေးဆိုင်နားထောင်နေရကနေပြီးဆရာကြီးမျက်နှာကိုမော်ကြည့်လိုက်တဲ့အခါမှာတော့ဆရာကြီးဟာအချောင်းတွေတီးပြီးသားကဲ့သို့ပဲခပ်ပြုံးပြုံးနဲ့ခေါင်းညှိနားထောင်နေတာကိုတွေ့ရပါတယ်ကျွန်တော်လဲဦးထွန်းဝင်းတို့သားအမိသားဖားတစုကိုဘလူရန်သူတွေကအညှိုးနဲ့နှိပ်စက်နေတယ်ဟုတတွေ့တဲ့တွေးနေမိပြီတက်အပ်တော့မသိနိုင်ပေဆရာကြီးကိုမေးချင်ပေမဲ့လည်းမမေးဝန်းတဲ့အတွက်တိတ်တဆိတ်တာနေလိုက်ရပါတယ်ထို့နောက်မှာဆရာကြီးလည်းမအေးမယ်နဲ့မဝင်းကြည့်လို့ရှိရအောင်သွားရဆန်းသက်မယ်ဟူ၍ထလာတဲ့အခါမှာကျွန်တော်လည်းဥထုံးဝင်းနဲ့အတူဆရာနောက်ပါမှပါလာခဲ့ပါတော့တယ်ဥထုံးဝင်းမှာအသက်50ကျော်လောက်ရှိပြီးအဖိုးကြီးဖြစ်ပေမဲ့လည်းမအေးမယ်မှာ30ကျော်လောက်သာရှိပြီးတော့အရွယ်ကောင်းကောင်းနဲ့မျက်လုံးမျက်ခုံးကောင်းကောင်းဖြူဖြူတေးသေးဖြစ်တဲ့အတွက်မိမချောတယောက်ဖြစ်ပြီးတော့တစ်ဖက်အခန်းဝါမှာမိမဘော3-4ယောက်လည်းမှာမျက်နှာငယ်ကလေးနဲ့ထိုင်နေတဲ့သမီးဖြစ်သူမဝင်းကြည်မှာလဲ73နှစ်14နှစ်အရွယ်လောက်အပြူပေါက်ကလေးဖြစ်နေပြီးတော့ကတွင်ပြင်လက္ခဏာမှာလဲမိမချောတယောက်ဖြစ်သည့်အားလျော်စွာပဲရုပ်ရည်မှာစိုးစရာမရှိပကတိပင်တိမ်မွေ့နူးညံ့စွာရှိပါတယ်မအေးမေဟာထိကိုက်ပေါက်ပြဲသောဒဏ်ရာများနဲ့ညူညူမဲမဲအချို့နေရာတွေမှာသွေးရဲရဲနဲ့တတိမယနှုံးချီမောဟိုက်ရရှိနေပြီးတော့အသက်ကိုလှိုက်၍လှိုက်၍ရှူနေရတာကိုတွေ့ရပါတယ်။ဆရာကြီးကလည်းရေမန်းနဲ့မအီးမဲကိုအသာပတ်ဖြန်းပေးတဲ့အခါမှာမအီးမဲလည်းမျက်လုံးကိုအာယူပြီးဖွင့်ကြည့်လိုက်ပြီးတဲ့နောက်ဆရာကြီးကိုမြင်တဲ့အခါမှာလက်အုပ်ချီပြီးတော့အားနှိမ့်လှတဲ့အသံနဲ့ကဲတော်မူပါဆရာကြီးရဲ့လူကိုချင်းချင်းနဲ့နဲ့နှိမ့်ဆက်ရင်လည်းနှိမ့်ဆက်ရမှာဒီလိုမှမလုပ်တိုင်းလဲကျွန်မမျက်စိထဲမှာအမြဲကြောက်လန့်စရာကောင်းတဲ့မကောင်းဆိုးဝါးအသွင်ပြင်းနေဘူး၆လှန်ပြနေတယ်ဆရာကြီးရဲ့ထို့ကဲ့သို့လုံးချင်းပြောပြတော့ကြောင့်ဆရာကြီးကလည်းအေးအေးငါသမီးဆရာလက်ထဲရောက်နေပြီဘာမှမကြောက်နဲ့ငါသမီးရဖျားလူကွယ်ထို့ကဲ့သို့ဆရာကြီးကအားပေးစကားပြောချင်ရင်လည်းနဖူးဆန်ဆာများကိုတက်ခါတက်ခါနဲ့ဂါရာများမှန်းမိပြီးတဲ့အခါမှာနတ်ကြီးလေးပါဆောင်းလျှောက်တဲ့ချီမန်းခွင်ကိုကျွန်တော်လက်ကိုအပ်ပြီးတော့အထက်အခါစီကပေးနေကြဖြစ်တဲ့မျက်ကွင်းစည်းကိုလည်းကျွန်တော်ရဲ့မျက်လုံးကိုကွင်းစည်းပြီးတော့"ကဲငါတပည့်ကိုကိုလေး"ဆရာကချုပ်ဆိုရင်ချီမန်းခွင်နဲ့ချုပ်ထား။ဘာကိုမြင်မြင်မကြောက်နဲ့။ရဲရဲကြီးချုပ်ကင်ထား။မေးမြန်းစစ်ဆေးစရာကြီး။အကုန်မေးပြီးတော့နော်။ထို့ကဲ့သို့ဆရာကြီးအမိန့်ရှိတဲ့အတိုင်းကျွန်တော်လည်းအချက်ကိုစောင့်ဆိုင်းလျက်ရှိနေပါတယ်။ဆရာကြီးလည်းအထက်ကိုမျက်လုံးအနှဲငယ်များလှန့်ကြည့်လိုက်ပြီးတဲ့အခါမှာကဲတနင်္ဂနွေသမီးမှရှိနေတဲ့အစွဲရောက်စေထို့သူဆိုလိုက်တဲ့အခါမှာမျက်မျော်ကလေးလဲနေရှာတဲ့မအေးမယ်လေရုတ်တရက်လူးလဲပြီးတော့ဆက်ကနေထထိုင်လိုက်ပါတော့တယ်အဲ့ဒီနောက်မှာဆရာကြီးကိုရှေ့ခိုးပြီးနေလေပြီးတော့ရောက်လာဟိဆရာကြီးကမေးလိုက်တဲ့အခါမှာရောက်ပါပြီဖေဟာ
ကျောက်ပါဘီဖေယအရင်တစ်ချိန်ကတောင်းပန်ရတဲ့ဘာကြောင့်ခုလောက်နှောက်ရတာလဲဒင်းတို့တွေကိုမကြည်ချမ်းနိုင်လို့ပါဖေယအမိန်တော်လွန်ဆန်ဖို့လို့မဟုတ်ပါဘူးချမ်းသာပြီးတော့မူပါမိမိကံစီမံရဖြစ်ကြရတာပဲဘာမှမကြည်ချမ်းဘူးမရှိဘူးမဟုတ်လားထို့ခါမှာအစွဲပူးနေသူမအေးမယ်ကညောင်မြတူးတော့ပုတ်တင်ဥပေါ်မှာစိုးလုံးလို့မပြောပြရစီနဲ့ဒင်းတို့အတွက်နဲ့ကိုမွေးတဲ့မြောက်ကကိုပြန်ချောက်တာခံလိုက်ရတယ်နော်နည်းနည်းသတိလစ်သွားလို့ဟေးမကြည်နိုင်လို့လို့ပါမခန့်လေးစားလုပ်တာတော့မဟုတ်ပါဘူးဖေယားဟဲ့မိအေးမယ်နင့်တော့ငါမကြည်ဘူးဟဲ့ထို့သို့ပြောပြီးကိုပါကိုပြန်ပြီးတော့ဘဲပြန်ညာပြန်ရိုက်နေပါတော့တယ်ထို့အခါမှာဆရာကြီးကကဲချုပ်ပြီးတော့ထို့သို့ဆိုလိုက်တဲ့အတွက်ကျွန်တော်လည်းလက်မှာအသင့်ခံထားတဲ့ချီမန်းခွင်းနဲ့မအေးမယ်ရဲ့လပင်းကိုဆွတ်လိုက်ပါတယ်ထို့နောက်လက်တစ်ဖက်နဲ့ချီမန်းခွင်းကိုဆွဲကင်ထားပြီးတော့မအေးမယ်ကိုကြည့်လိုက်တဲ့အခါမှာရုတ်တရက်ကျွန်တော်လည်းထူပူရှိန်ဖိန်ပြီးတော့ကြက်သီးတစ်ဖြန်းဖြန်းထသွားရပါတော့တယ်ကျွန်တော်ချီမန်းခွင်းဆွတ်လိုက်စဉ်ကမအေးမယ်ကိုဆွတ်လိုက်ပင်မဲ့လေယခုမြင်ရတဲ့ပုံသဏ္ဍာန်ကတော့မအေးမယ်မဟုတ်တော့ဘဲနက်ကြုတ်တဲ့အသားချမ်းကြီးတွေမှာစုပ်ဖွားနေခြင်းနဲ့အမွှေးကြီးတွေကျွတ်တုတ်ချဲတဲ့ပေါက်နေပြီးတော့လွန်စွာကြီးမားတဲ့ပါးစပ်ပြဲကြီးနဲ့ရှာမဲကြီးကတွဲလဲကျပြီးတော့အစွယ်ငေါငေါထွက်နေတဲ့မျက်နှာကြီးတစ်ခုကိုကြိုက်ဝါးစားတော်မိဟန်နဲ့ဒေါသတကြီးဖြစ်နေသည်ကိုတွေ့ရပါတယ်။မြက်ကွင်းစေးရဲ့တကူနဲ့ယခုကျွန်တော်မြင်နေရတဲ့တပတ်ကြီးဟာတစီတရေတွေထပ်ပူပြီးတော့အဆင့်အတန်းသားတဲ့ဝါရင့်နေတဲ့နာနာဘဝအကောင်ကြီးတစ်မျိုးပဲဖြစ်ပါတယ်။မျက်နှာကြီးကလည်းမပြေပြစ်ပဲနဲ့အဖုအထစ်အပိတ်နေနဲ့ပြူးကျဲတောက်ပနေတဲ့မျက်လုံးဟာလည်းပစွန်မျက်လုံးပမာရှိနေပါတယ်။ချိုင်ခွက်နေတဲ့မြက်ကွင်းနှက်ကြီးတွေကအပြင်ဘက်ကိုပြူးထွက်နေတဲ့ပစွန်မျက်လုံးတွေနဲ့ကြောက်ဘလူးရုပ်ကြီးလိုဒူးတုပ်ပြီးတော့ထိုင်ပြီးဆရာကြီးဘက်ကိုရှစ်ခိုးနေပါတော့တယ်ကျွန်တော်လက်ကပရိတ်ချီယိုးယိုးဟာလည်းအယောင်ဝါတလက်လက်နဲ့ပြူးပြူးပြပြမီးလျံတွေထွက်နေတဲ့အတွက်တစ်ချက်တစ်ချက်ခတ်တင်းတင်းဆွဲလိုက်တဲ့အခါမှာအလွန်တရာပူလောင်လှတဲ့အလားပင်ကြောက်ဘက်ဖွယ်ကောင်းတဲ့မျက်နှာကြီးကိုမဲ့ရွယ်ပြီးတော့တွန့်လင်ယုံဖဲနေပါတော့တယ်ထို့နောက်မှာဆရာကြီးရဲ့အမိန့်တိုင်းထိုးတော်ပါကြီးအားစစ်စေးမိမြန်ရန်ရှိသလောက်မိကွန်းထုတ်เสียရည်ရှိနေတဲ့အတွက်အခြားလူများကြား၍တင့်လျော်မီမတင့်လျော်မီကိုမသိနိုင်တဲ့အတွက်ကြောင့်မို့အနီးမှာရှိတဲ့လူများကိုအပြင်သို့ထွက်သွားစေလိုတော့လေကျွန်တော်တယောက်တည်းလည်းမနေရဲအောင်ဖြစ်နေတဲ့အတွက်ထိုနာနာဘဝအကောင်ကြီးပြောစကားကိုဆရာကြီးမှတပါကျွန်တော်တယောက်တည်းကြားနိုင်ရန်အတွက်ဆရာကြီးပေးထားတဲ့ဒိဗ္ဗတောတာနှချက်စီကိုတို့ပြီးမှအောက်မှာပေါ်ပြပါရှိတဲ့အတိုင်းစစ်စီတဲ့အခါမှာကျွန်တော်မေးတဲ့စကားများကိုအနီးပါရှိလူများကကြားရပြီးနာနာဘာဝအကောင်ကြီးရဲ့ပြန်ပြောသံကုန်မှုတော့တခြားလူများကမကြားကြရပဲရှိနေပါတယ်။နင်ဘသူလဲ?ပမာနေတာလဲ?ဘသူရဲ့လို့တော့မပြောပြရစီနဲ့အစကတော့တရေပေါ့အခုတော့တရေကတဆင့်တက်ပြီးတော့တပတ်ဖြစ်နေတယ်အမြဲနေတာကတော့ဒီတိုက်နောက်ဖေးကမကြီးပင်မှနေပါတယ်ဘာဖြစ်လို့နှောက်ရှက်နေရတာလဲမကြည်နိုင်လို့ပါဒင်းတို့အတွက်နဲ့ကျုပ်အသက်တည်ခဲ့ရတယ်ခုတော့ကျုပ်စုဆောင်ရှာဖွေထားတဲ့ပစ္စည်းတွေအဲ့ဒါတွေကိုဒင်းတို့တွေကခံစားနေတာကိုမြင်ရတော့မကြည်ချမ်းနိုင်ဘူးအခုစုဆောင်ထားတဲ့ပစ္စည်းကိုသူတို့ကဘယ်လိုခံစားနေလို့လဲဘာကြောင့်သူတို့အတွက်အသက်တည်ခဲ့တာလဲရှင်းရှင်းလင်းလင်းပြောမှာပေါ့ဒီတော့မှလည်းမကြည်နဲ့တာရှိရင်တယောက်နဲ့တယောက်ကြည်ကြည်နဲ့နဲ့ဖြစ်ဖို့ကျွန်တော်တို့ကစိတ်ဆက်ပေးရမှာပေါ့အမလေးဒါတွေပြောရရင်စကားကြောရှိတယ်ဒေါသထွက်တယ်ဘယ်နည်းဘယ်ပုံလို့မပြောပြရစေနဲ့အဆုံးတက်မှာဒင်းတို့တွေကိုထုံးလို့ချီရေလိုနှောက်ရရင်ကျေနပ်တယ်ဆရာတို့ဝင်မကယ်ပါနဲ့သူတို့တိုင်းနဲ့သူတို့ကန့်အတိုင်းရှိပါစေဒီလိုလည်းမဟုတ်သေးဘူးလေကျေနပ်အောင်လုပ်ပေးပါမယ်ဆိုကမှနာမည်ဖြစ်ဖြစ်နေနဲ့ပြောအောင်မှာပေါ့အခုတော့သူတို့မှလည်းဘူးမသိပါမသိနဲ့အတိဒုက္ခရောက်နေရတယ်မဟုတ်လားမဖြစ်ဘူးနော်မပြောပြရစေနဲ့ပြောလို့လေအလကားပဲအမှားမှအရင်ရင်နဲ့လက်လွန်ကုန်ပြီပြုပြင်လို့ကမရတော့ဘူးဒီအချိန်ကြီးရောက်မှတော့အလကားပဲဆရာရဲ့အလားကောင်းပေမဲ့အခါနှောင်းပြီလေဒီဘဝကနေပြီးကျုပ်စုဆောင်နေတဲ့ပစ္စည်းတွေတောင်ယူလို့မဖြစ်ပါဘူးကျုပ်တေရတယ်လို့ဒင်းလို့တေမှပဲကျုပ်ချိနေတော့မယ်ဩချိုးချိုးသာသာတောင်းပန်နေတာမရပဲကိုကဲဟိုမဝင်းကြီးဆိုတဲ့ကလေးကိုဘာဖြစ်လို့နှိပ်ဆက်တာလဲမိဝင်းကြီးက
မနှင်းစီကလေးမသေးခင်ကဝတ်တဲ့ပစ္စည်းတွေယူဝတ်တာကိုကြုံမကြည့်နိုင်ဘူးငါထုံးဝင်အမိုက်ကောင်ကြီးကိုလည်းတောင်မတိမြောက်မတိနဲ့မိုက်လုံးလို့ရှောင်းကိုဆွဲပြီးဆုံးမလိုက်ရတယ်မိအေးမယ်ကိုတော့အချက်ကောင်းစောင့်နေတာကြာလာပြီဒင်းကကံမြင့်နေတော့မို့ခွင့်ရမရနိုင်လို့ပေါ့ခုမှပဲအားရပါရနှိမ့်ဆက်ရတာနောက်ထပ်ကိုနှိမ့်ဆက်နှင်းစဲနေရင်တော့ဆရာကြီးကခင်ဗျားကိုလှလှကြီးဒဏ်ခတ်တော့မှာနော်အရင်တခါလဲဒီလိုမလုပ်ဘူးအမိန့်တော်ပြန်ခဲ့ပြီမဟုတ်လားဆရာကြီးရဲ့အမိန့်ကိုဘလို့နာနာဘဝမျိုးမှမလုံဆန်းဝင်ဘူးဆိုတာသိတယ်မလားကျွန်တော်ကထူကဲ့သို့မေးလိုက်တဲ့အခါမှာတော့သိပါတယ်အမိန့်ကိုဖီဆန်တာမဟုတ်ပါဘူးဆရာကြီးရောဆရာကလေးရောအထူးကြောင့်ရူသေးပါတယ်ဒါပေမဲ့မိအေးမယ်တို့အပေါ်မှာအနာကြီးနာလွန်းလို့ပါဆရာကြီးရဲ့စီးအကာအကွယ်လေးကြောင့်ဒင်းတို့ကိုလောက်ရပြင်မဲ့ကျုပ်အတွက်လည်းအင်မတန်ပူလောင်လှပါတယ်အခဲမကြည့်နိုင်လုံးလို့သာအပူလောင်ခံပြီးလုံနေရတာပါကဲအချိုးကြောင့်လည်းမေးမရမနှိပ်ဆက်ဖို့ချူချူသာတောင်းပန်လို့လည်းမရရင်တော့ကံမတကာပဲနေတဲ့တစ်ပင်ကိုပြန်ပြီးတော့ကုဝေရနမင်းကိုအပ်ပြီးတော့တန်ချေချင်းခတ်ထားရလိမ့်မယ်ကျွန်တော်ကထိုကဲ့သို့ပြောလိုက်တဲ့အခါမှာတော့အမလီချမ်းသာပြီးတော့မူပါဆရာလေးရဲ့ဒီလိုတော့မလုပ်လိုက်ပါနဲ့မိအေးမယ်ကိုမနှိမ့်ဆက်တော့ပါဘူးဆင်ကျင်နိုင်တဲ့လောက်ဆင်ကျင်ပါတော့မယ်။ဩကုသိုလ်ဆိုးလှကြီးရဲ့မိဖွားချစ်ရဲ့လူဘဝတုန်းကလည်းမိအေးမယ်ကိုမနိုင်ခဲ့ရုံမကပဲနဲ့ကိုငွေးတဲ့မြောက်ကကိုချောက်ဆိုတဲ့လိုမျိုးမိအေးမယ်ကိုတိုက်ဖို့မွေးထားတဲ့တရေကကို့ဦးကို့အသေးကိုပြန်စားလို့တေခဲ့ရတယ်။အမလီလူဖြစ်ရှုံးလို့တရေမကြီးလုံးလုံးဖြစ်ခဲ့ရတယ်မိအေးမယ်ကိုတရေဘဝကြမှာလက်စားလှလှကြီးချိန်မယ်လို့ကြံကမှဆရာသမားကောင်းတွေရဲ့အာဏာကိုမလွန်ဆန်လို့အကျံပြက်ရပြန်နေထိုကဲ့သို့ပြောဆိုပြီးထိုတပတ်ကြီးမှာလည်းတဟီဟီနဲ့ငိုနေပါတော့တယ်ကျွန်တော်လည်းကြာရှည်စွာမကြည့်လို့တဲ့အတွက်ချီမန်းကွင်းကိုချုပ်ပြီးတော့လွတ်လိုက်ပြီးတဲ့အခါမှာအစိမ့်တပတ်မကြီးပျောက်ကွယ်သွားပြီးမအေးမယ်အစ်စ်ထိုင်နေတာကိုမြင်တွေ့ရပါတော့တယ်ကျွန်တော်လည်းယခုလောက်တာရှည်စွာစစ်ကြောမိမြန်ရမှာမအေးမယ်တို့နှိမ့်ဆက်ဖန်းဆားနေတဲ့အစိမ့်သေးရဲ့ဟာဘသူဖြစ်တယ်ဘယ်လိုရညှိုးအဆက်ရှိတယ်တွေကိုအမိနာမနဲ့တကွအကြောင်းချင်းရာကိုအမှန်သိအောင်အစ်စ်မခံသဖြင့်မအေးမယ်ကိုနှိမ့်ဆက်သူမှာရညှိုးလက်ဆရှိသောလူတူတေဆုံးပြီးခဲ့ရမှာအစိမ့်သေးရဲ့အဖြစ်ရောက်လာပြီးတိုက်နောက်ဖေးမကြီးပင်မှာနေပြီးတော့အချက်ကောင်းကိုစောင့်ပြီးတော့မအေးမယ်တို့အားနှိမ့်ဆက်နေကြောင်းနဲ့၎င်း၏လူနာမည်မှာမဖွားချစ်ဟုသိရသည်မှာတပါအချာအကြောင်းထူးမရှိကြောင်းကိုပြန်၍ပြောပြတဲ့အခါမှာမအေးမယ်တတိယလာတဲ့အခါမေးတန်သမျှမေးပြီးဥထုံးဝင်းကိုလည်းစုံစမ်းတန်တလို့စုံစမ်းကြည့်တဲ့အခါမှာတော့အစိမ့်မပြောသွားတဲ့ဇာတ်ကြီးဟာအမှန်ဟုတ်ရဲ့လားဟုတိုက်ဆိုင်စစ်စစ်ကြည့်တော့မီဟုကြံစီပြီးကမှဆရာသမားတို့ရဲ့တစ္ဆာအတိုင်းထိုအစိမ့်တစ်ပတ်ဤအနံမင်းမှာမဖွားချေဆိုတာကိုထုတ်ဖော်ပြောဆိုခြင်းမပြုဘဲအစိမ့်တရေမှတယောက်က၆လန့်နှိမ့်ဆက်နေကြောင်းအရေးအမွက်လောက်ကဦးထွန်းဝင်းတို့ကိုပြောပြပြီးမအေးမယ်နဲ့မဝင်းကြီးတို့ကိုဆရာကြီးပေးတဲ့ပယောဂနိုင်နေတဲ့အကအကွယ်လက်ဖွဲ့ချီမန်းကွင်းပရိတ်ချီများကိုဝတ်ဆင်ပေးပြီးနောက်ရေစင်ရေမန်းများတိုက်ကြွပတ်ဖြန်းပေးခဲ့ပြီးတော့ထိုနေ့ညအချိန်မှာပဲအိမ်ဦးကန်းမှာဆရာကြီးနဲ့အတူဦးထွန်းဝင်းမှာဆ ảy ဆရာကြီးရဲ့တင်းကိုကြားတဲ့အတွက်လာရောက်ကြတဲ့လူကြီးလူကောင်ဧည့်သည်များနဲ့အထက်လန်းပညာအကြောင်းများကိုနှီးနှောပြောဆိုနေကြပါတယ်ထို့သို့ပြောဆိုနေရမှာစိတ်ဝင်စားနေတဲ့အတွက်ကြောင့်ကျွန်တော်မှလည်းထိုအချိန်မှာအိမ်မှာကြံရစ်ခဲ့တဲ့ဇနီးတွေမက်ခင်ယုံကိုပင်တတိမရနိုင်အောင်ရှိနေပါတော့တယ်။ထိုညဖို့မှာမအေးမယ်ဟာခါတိုင်းကဲ့သို့တရေမရဲ့နှိမ့်ဆက်နှင်းစေခြင်းကိုမခံရတဲ့အတွက်အေးအေးဆေးဆေးပင်အိပ်ပျော်ခွင့်ရရှိပြီးအဆောက်အအုံမိမများလည်းရန်နာခွင့်ရကြသည့်အတွက်တုံးလုံးပတ်လက်လှဲသူဟာလည်းအိတ်သူဟာအိတ်နဲ့တိတ်ဆိတ်ငြိမ်သက်နေကြပါတော့တယ်။အိမ်ဦးမှာဝိုင်းဖွဲ့နေတဲ့စကားဝိုင်းမှာလည်းညှိနှက်သဖြင့်လူရော့ရွေသွားပြီးတဲ့နောက်မှာနောက်ဆုံးမှာတော့ဆရာကြီးအနီးမှာကျွန်တော်နဲ့ဥထုံးဝင်းပဲကြံပါတော့တယ်ဆရာကြီးမှလည်းညောင်းညာတဲ့အတွက်ကဲငါတပည့်စကားပြောနေအောင်ဆရာခိတလှဲနေလိုက်အောင်မယ်ထို့သူစုကထားသွားပြီးတော့ခင်းထားတဲ့အိတ်ရာမှာလဲလျောင်းနေတာနဲ့ကျွန်တော်လည်းဥထုံးဝင်းနဲ့အတူစကားဆက်မိဆက်ရပြောနေရကနေပြီးမအေးမယ့်အကြောင်းကိုရောက်လာတဲ့အတွက်ကြောင့်ဥထုံးဝင်းလည်းအခန်းအတွင်းကိုတစ်ချက်ကြည့်ပြီးယေရှုရှင်ကြီးရောက်လာပြီလို့ပေါ့ခုလိုအေးအေးငြိမ်ငြိမ်လေးနေရတာပေါ့မောင်ရင်ရဲ့ခါတိုင်းများဖြင့်ဒီလိုအချိန်ဆိုရင်မအေးမယ်ရလीအမလေးအလိုလေးတပြီးဒုက္ခခံနေရတာခုလိုအေးအေးဆေးဆေးအိပ်ပျော်ဖို့ဝေးရောလှဲနေဖို့တော့အချိန်လေးမရဘူးမအေးမယ်လည်းထမင်းတစ်စည်းမှမစားရတာကြာပြီမောင်ရဲ့
မအေးမဲ့ကြွေးဖို့ဆိုပြီးအစားအသောက်ယူလာတာမှန်ရင်ပကံပြားကိုဆွဲလုသွားတယ်ပောက်ခွဲတယ်နောက်ဆုံးရေကလေးတောင်းလို့ပြီးရင်တော့ကောင်းကောင်းဝင်အောင်မတောက်ရဘူးဆွဲသွုံပြစ်တာဘာမှလည်းမမြင်ရပဲနဲ့တိတ်ကြောက်နေရတာမအေးမဲ့ဆိုတာကလည်းငကူတွေကစိတ်ရောကိုယ်ရောခက်ပြပြအခုလိုနှိပ်စက်ခံရတဲ့နေ့ရက်တွေများလာတော့အာအင်ကုန်ခံပြီးတော့နှုံးချနေတော့တာပဲသမီးကလေးမဝင်းကြည့်လဲအခုမှကြည်ကြည်လင်လင်ဖြစ်လာတယ်။မောင်ရင်ရေဘလို့လူမျိုးကအညှိုးနဲ့အစိမ့်တိုက်ထားတယ်ဆိုတာမသိပါဘူး။ထို့ခါမှာကျွန်တော်ကဥထုံးဝင်အားအရင်အရင်ကရောဒီလိုဖြစ်ဘူးလားဗျ။ဘယ်တော့မှမဖြစ်ဘူးပါဘူးမောင်ရင်ရေအခုတလောမှာလောလောဆယ်ဖြစ်လာတာပါ။ဒါဖြစ်ရင်လည်းဒေါ်အေးမယ်နဲ့မသိမြတ်တဲ့လူများရှိသေးလားဥထုံးဝင်ရေစဉ်းစားကြည့်ပါဦး။ဟာတော့အေးမယ်နဲ့မတင်တဲ့လူကတော့ခက်ရှက်ရှားပဲမောင်ရင်ရဲ့အင်မတန်စိတ်သဘောထားနူးညံ့တိမ်မွေ့ပါတယ်ဦးနဲ့ပေါင်းလာတာ15နှစ်ကျော်ပြီတခါမှစိတ်ဆိုးနေတာမတွေ့ဘူးဒေါသတရားဆိုတာသူ့မှာမရှိတော့ပါပဲဒါထက်ဦးထွန်းတို့ရဲ့တိုက်ကြီးကရှေးတိုက်ကြီးနော်ဒီတိုက်မှာအရင်အရင်ကတစ်ဆေ6တယ်လို့ရောရှိခဲ့လားမရှိဘူးပါဘူးမောင်ရင်ရဲ့ဦးရဲ့အသက်အစိတ်30လောက်ကနေလာခဲ့တာပဲဦးရဲ့ပထမအိမ်တော်တယ်လေဒီတိုက်ပေါ်မှာပဲတည်ဆုံးသွားရှာတာ9နှစ်ကျော်10နှစ်ဒီပါရှိခဲ့ပါပြီမနှစ်ကတကူးလာတော့လည်းဦးရဲ့သမီးအကြီး18နှစ်သမီးကလေးမနှင်းစီကွယ်လွန်သွားတယ်ကွယ်ဘာသာမှမကြားရပါဘူးအော်ဒါဆိုဦးထွန်းဝင်းနဲ့တော်အေးမေကငယ်လေးငယ်မေကမဟုတ်ဘူးကိုမဟုတ်ဘူးကွယ်ဆုံးသွားတဲ့သမီးလေးကမနှင်းစီတဲ့သူကအရင်အိမ်တော်တွေကထားခဲ့တာပေါ့မအေးမယ်နဲ့ကတော့မဝင်းကြီးတယောက်ပဲရှိတာ။လက်ဆက်တတော်ဒီလိုကိုဒါနဲ့ဒေါ်အေးမယ်နဲ့ဦးနဲ့အချောင်းပါတာ15နှစ်ရှိပြီ။ပထမမယားကြီးတည်တာ6နှစ်10နှစ်ဆိုတော့မယားကြီးမတည်ခင်နဲ့အချောင်းပါနေကြတာပေါ့။ဟုတ်ပါတယ်မောင်ရဲ့။အကြီးကကြည်ရောကြည်ပြူရဲ့လားဦးရဲ့။ဒေါ်အေးမယ်ကတော့တော်တော်အေးပါတယ်။ဒါကတော့လေဓမ္မတာပေါ့မောင်ရဲ့။ဘယ်မှာကြည်ပြူနိုင်မှာလဲ။ဦးကလည်းမအေးမယ်ကိုတခြားမှာထားတာပါဒါပေမဲ့သွားလေသူကဦးပေါ်မှာငယ်ပေါင်းလည်းဖြစ်ဆင်းရဲအတူချမ်းသာအတူဖြစ်ပြန်တော့စိတ်ကလည်းခက်တန်တန်လေးဦးတော်က तू ကဩစာပေးပြီးလွှမ်းမိုးလာခဲ့တာဒါပေမဲ့သူခင်ဗျာအသက်မရှိရှာပါဘူးမအေးမယ်နဲ့အเจ้าပါလို့၄-၅နှစ်ကြာပြီးတော့သမီးကလေးမဝင်းကြီးကိုမွေးပြီး၃နှစ်သမီးလောက်မှာပျက်စီးအနှိမ့်စာရောက်သွားရှာတာပါပဲ तू ဆုံးသွားတော့မှမအေးမယ်ကောင်းစားဖို့ तू ကပြစီပြရရှာတာပေါ့ဗျာဒီလိုပေါ့ဗျာကံမဲ့သူစူဆောင်ကံကောင်းသူခံစားတဲ့ဒါနဲ့မဖွားချစ်ဆိုတာဦးနဲ့ပါတော်တယ်အိုးဦးပြောနေတယ်သွားလေသူဇနီးရဲ့နာမည်ပေါ့ကွထိုခါမှပဲဒေါ်အေးမယ်ကိုရန်ညှိုးထားနေတယ်မဖွားချစ်ရဲ့မူလစစ်မြစ်အကြောင်းကိုကျွန်တော်လည်းထင်ရှားစွာသိရှိရပါတော့တယ်သို့တော်ညာလည်းဆရာသမားတို့ရဲ့ဂရုသစ္စာအတိုင်းမဖွားချစ်ရဲ့အကြောင်းများကိုလူနာဖြစ်သူနဲ့တကွလူနာရှင်ဥထုံးဝင်းတို့ကိုမပြောဘဲထိန်ချံ၍သာထားလိုက်ရပါတယ်။ယင်းတို့စကားပြောကြရင်ပင်အတော်ညှိနှက်နေပြီဖြစ်တဲ့အတွက်ဥထုံးဝင်းထံမှကျွန်တော်သိလိုတဲ့အကြောင်းအရာများကိုကြားရပြီဖြစ်တဲ့အတွက်ကြောင့်လည်းစကားဖြတ်ခါလက်ဖြန်တော်အေးမယ်နေထိုင်ကောင်းလင်လဲအကျိုးအကြောင်းစုံစမ်းအောင်မီဟုချံပြီးအိယာဝင်ခဲ့ပါတော့တယ်။မနက်မိုးတော့အလင်းတို့ရောက်တဲ့အခါမှာဆရာကြီးလည်းအိယာမှထပြီးဖျားစင်ရှိမှပရိစိတ်နေတာကိုတွေ့ရတဲ့အတွက်ကျွန်တော်လည်းကြပြားကြရအိယာမှထပြီးတော့ကိုလက်တုပ်တင်ပြီးဖျားပထူရှိခိုးပူဇော်ခဲ့ပြီးမှဆရာအပါကိုချီးကပ်ခဲ့ပြီးတော့ပြုပွဲကိစ္စများကိုတီတူမီးမြန်းတဲ့အခါမှာဆရာကြီးကလည်းတပည့်ကြီးသူတို့ဟာကလင်လူပတ်မှုရန်လက်ဆမပြေနိုင်အောင်အညှိုးကြီးနေကြတာဆရာတို့ရှိနေလို့သာတပတ်ကနေနေတာဆရာတို့ပြန်သွားရင်အရင်လိုပြန်ဖြစ်အောင်မှာပဲဒီတရေမကအင်မတန်အခဲကြီးနေတာမအေးမေကတော့သူတော်ကောင်းစိတ်ထားနဲ့ဖះလူမှန်တဲ့အတိုင်းတီးခံတဲ့ဘက်ကကြီးနေခဲ့တာအမှန်ပဲမယားကြီးကမတရားတဲ့နေနဲ့မကောင်းကြံပြီးအသက်ရန်ရှာရအောင်ဆိုပြီးအောက်လန်းဘက်ကနေညဉ့်ညမ်းတဲ့ပညာတွေသင်ကြားတယ်တရေတစီမွေးအစာကျွေးပြီးတော့မအေးမေကိုအေးရှင်ရဲ့အချောက်လှန့်ခိုင်းနေတာတပည့်ရဲ့ကိုမွေးတဲ့မြောက်ကိုပြန်ချောက်ဆိုတာလို့ပေါ့ဒါမျိုးဆိုတာအချိန်မှန်မှန်ဒီတရေကိုကျွေးနိုင်မှမကျွေးမိပဲမေ့လျော့နေရင်မရဘူးလေကို့ဆရာကိုကိုပြန်စားတတ်တယ်မလားမတရားစိတ်ထားတဲ့မယားကြီးဟာမယားငယ်ကိုတတ်ဖို့တိုက်နောက်ပြီးမကြီးမင်မှာမွေးထားတဲ့တရေကဒီမယားကြီးရဲ့အသေးဥပဲနှုတ်စားလိုက်တာအစိမ့်တွေတည်ပြီးတော့အရင်တရေနေတဲ့မကြီးမင်မှာ
ူကတပတ်မှကြီးအဖြစ်သွားပြီးအခုကြီးပွားနေတာပေါ့မအေးမဲ့ကံကောင်းနေတော့တော့မနှိမ့်ဆက်နိုင်သေးဘူးလေကံစားတာနည်းနည်းနှိမ့်နေဆိုရင်ပဲအတင့်ရဲပြီးတော့အညှိုးနဲ့နှိမ့်ဆက်နေတာဆရာရှေ့မှုဟန်ဆောင်ပြီးငြိမ်နေရတာဆရာတို့လစ်တာနဲ့အလှဲ့ကျရင်အားရအောင်နှိမ့်ဆက်အောင်ပါပဲဆရာအဋ္ဌထံကလည်းမတရားသဖြင့်ဖန်ဆာနှိမ့်ဆက်ခံရတဲ့ဘက်ကသာလူကင်းချမ်းသာအောင်ကယ်ဆယ်ရမှာအခုအဖြစ်မှာလည်းမအေးမရစိတ်ကောင်းသဘောကောင်းရနဲ့မယားကြီးမဖွားချစ်ကမကောင်းတဲ့စိတ်ထားနဲ့မတရားတည်ချောင်းကြံနေတာဒါပေမဲ့လည်းသူ့ရဲ့အကြံအထာမမြောက်ရုံကမကပဲနဲ့ကိုယ့်အတက်ကိုပြန်ဆူပြီးတော့အစိမ့်တရေကြီးဖြစ်နေခဲ့တာတည်တဲ့ဘဝရောက်တာတော့နောက်ကနေမကောင်းထားတဲ့သဘောနဲ့တဲတဲမဲမဲကြီးကိုအညှိုးထားနှိမ့်ဆက်နေတာမအေးမေကိုကယ်ဆယ်ရတော့မင်းဒီတော့ဆရာတို့အရှိမအစိမ့်မဟန်ဆောင်ပြီးအယုံသွင်းနေပေမဲ့လေဆရာတို့မရှိတဲ့နောက်မှာသူ့ရည်ရွယ်ချက်ကိုအထမြောက်အောင်လုပ်တော့မှာပဲအရင်ပေးထားတဲ့ပယောဂအကာအကွယ်ဈေးလောက်နဲ့တော့မရတာအမှန်ပဲတပည့်ကြီးတော်ယုံတန်ယုံအစိမ့်တရေတွေကတော့ဒီလောက်နဲ့နိုင်ပါတယ်ဒါပေမဲ့ဒီတရေမရဲ့ဥပါဒံအစွဲကအလွန်ကိုအခဲကြီးနေတဲ့အတွက်လက်ဖွဲ့တကူကြောင့်ပူလောင်ပြင်းထန်နေတာကိုတော့ဇွတ်တိုးခံပြီးနှိမ့်ဆက်နေတာအဲ့ဒီအတွက်မအေးမယ်နဲ့မဝင်းကြည်တို့တရေမနောက်ထပ်မနှောက်ရှက်နိုင်အောင်အကောင်းဆုံးအကာအကွယ်တွေပြုလုပ်ပြီးမှဖြစ်တော့မယ်ဒါမှမဟုတ်တရေမကိုပဲခြေချုပ်ထားရလိမ့်မယ်ဒီနှလမ်းမှာဆရာကတော့သူများကိုကြက်ကြက်တဲတဲချုပ်ချယ်ထားရတာကိုသဘောမကျဘူးကွယ်မအေးမယ်တို့ကိုမနှိမ့်ဆက်နိုင်အောင်ပဲအကာအကွယ်ပေးပြီးတော့အိမ်တွင်းအိမ်ပြန်လည်းမဝင်နိုင်အောင်အိမ်တွင်းစောင်းနှက်တွေကိုအဆောင်ကျက်ထားရမယ်မနုတီဟာအင်းတော်ကြီးကိုလည်းဂမုံပေါင်းထုံနဲ့ဆေးနဲ့မအေးမယ်နဲ့မဝင်းကြည်တို့ကောင်းမှဒီနေ့ထိုးနှံပေးရမယ်အိမ်တောင်လေးတောင်နဲ့လေကားအတက်မှလည်းဟောဒီမနုတီဟာအင်းတရွက်စီကိုဆွဲကတ်ထားရမယ်တပည့်ကြီးထိုကဲ့သို့ပြောပြီးဆရာကြီးလည်းဆေးအစ်ကြီးတဲ့မှနမူနာအင်းတစ်ခုကိုထုတ်ပြပါတယ်ကျွန်တော်လည်းထိုအင်းကိုသေးချစွာကင်တွယ်ကြည့်ရှုပြီးတော့အင်းပေါ်မှာခေါင်းတစ်လုံးကိုနှစ်ခွရှိတဲ့မနုတီဟာအယုတ်စောင့်စောင့်ထိုင်နေပြီးတော့၎င်းအယုတ်ပေါ်မှာဂါထာတစ်ခုရေးထားတာကိုတွေ့ရပါတယ်ထိုနေ့ကနေစပြီးတော့ဒေါ်အေးမယ်ဟာတရေမရဲ့နှိမ့်ဆက်ညှင်းဆဲခြင်းကိုမခံရတော့ဘဲနှုံးချခွေနှွမ်းနေရကနေတဖြည်းဖြည်းရှင်လန်းတောင့်တင်းလာပြီးတော့အစာရေစာတွေကိုလည်းစားသုံးခြင်းပြုလာနိုင်ပါတော့တယ်အစိမ့်တရေမကြီးဟာဆရာကြီးရဲ့အကာအကွယ်ကြောင့်တော်အေးမယ်တို့ကိုမနှောက်ရှက်နိုင်ပဲနဲ့စိတ်ထင်တိုင်းမကျမ်းရတဲ့အတွက်မကြည်မချမ်းပဲရှိနေလာတော့မသိပေသူနေတဲ့မကြီးပင်ကြီးကိုနေဝင်ကြီးတရော့အချိန်ရောက်တိုင်းအကိုင်းအခက်တွေကိုလေးမပါပဲနဲ့တွတ်တွတ်ခါအောင်လှုပ်ရှားနေတာတွေအချိန်မဲ့ညအခါတွေမှာလည်းမကြီးပင်ကနေပြီးတော့ရိုင်းလိုက်လေနော်ဟုကြောက်မက်ဖွယ်သောအတန်နဲ့ကြီးနဲ့တောက်ခေါက်ကြီးညူနေတာတွေအကြာခဏအော်ဟစ်နေပါတော့တယ်နေဝင်ရိုးကြီးအချိန်အိမ်ပေါ်မှာအကြောင်းကိစ္စရှိလို့တစ်ပင်အနီးနားကိုဖြတ်သွားမိရင်လေကြောက်မက်ဖွယ်အစင်းတရံနေနဲ့၆လှမ်းပြတာဒီခါတရံမှာအလွန်ကြီးမားနဲ့ကျုပ်တဲ့အတ္တဘောကြီးနဲ့တစ်ပင်ကိုမှီပြီးတော့ဖြာကြီးတစ်မျှကြီးမားလာတဲ့နရွက်ကိုစင်နရွက်လိုတစ်ဖြက်ဖြက်ခါပြီးတော့၆လှမ်းနေတာကိုလည်းတွေ့ရပါတယ်ထို့အချိန်မှာကျွန်တော်နဲ့ဆရာကြီးဟာနေ့ရက်ဆိုင်ငံ့အကဲခတ်နေတဲ့အချိန်လည်းဖြစ်ပါတယ်ထို့ကြောင့်လည်းကြာတဲ့အခါမှာအ၆လက်ခံရသူများဟာလည်းမခံမရနိုင်ရှိတဲ့အတွက်ဥထုံးဝင်လည်း၎င်းမကြီးပင်ကြီးကိုခုတ်လှဲပစ်လိုက်ပြီဆိုတဲ့အကြံနဲ့အစီကံများနဲ့တွားရောက်ပြီးတော့တစ်ပင်ကိုဓာတင်လိုက်လင်မယ်လူကိုမမြင်ရပဲနဲ့အကွဲသောအတန်ကြီးနဲ့ဟေးကိုထွန်းဝင်ဒီလိုမလုပ်နဲ့လေကျုပ်နေစရာမရှိဘူးတော့ငါတိုက်ပေါ်ငါတိုက်ရှင်လို့လည်းမတိုက်ရဘူးဒီတစ်ပင်တစ်ပင်ပဲနေစရာရှိတာဒါကလေးတော့လာမထိနဲ့မိဖွားချစ်စိတ်ကိုသိတယ်မဟုတ်လားထို့သူပြောလိုက်မှာဓမ္မကိုကံရွယ်နေတဲ့လူများနဲ့တကွဥထွန်းဝင်ဟာကျက်တည်တည်လျက်ရှိသွားပါတယ်ဥထုံးမင်းလည်းထိုအခါမှပဲဤမျှစိုးဝါရုံရင်တောင်းကျန်းနေတဲ့တစီတရေဟာအခြားသူမဟုတ်ဘဲနဲ့မိမိရဲ့မယားကြီးမဖွားချစ်ဖြစ်နေမှန်းကိုသိရတဲ့အတွက်တနာကျင်နာစွာနဲ့မယ်အော်လက်ဆက်သက်တော်မဖွားချစ်ပါလားမကြွတ်လွတ်ရှာသေးပဲကိုမဖွားချစ်ရေးအမျှထိုကဲ့သို့ဆူလိုက်ရာတပတ်ကြီးရဲ့အတန်ကြီးကလည်းဆက်လက်၍ပေါ်လာပြီးဘာအမျှလဲနင်ပေးတဲ့အမျှငါမယူဘူးငါဒီဘဝကမကြွချင်သေးဘူးငါအဖြစ်ဆုံးရှုံးသလိုနေ့မယားငယ်ကိုလည်းဆုံးရှုံးအောင်လက်စားချေပြီးမှငါသွားချင်ရသွားမဟဲ့ထိုကဲ့သို့ပြောလိုက်သဖြင့်ဥထုံးဝင်းလည်းခေါင်းငိုက်ဆိုင်နဲ့စိတ်ပြတ်စွာလှည့်ပြန်ခဲ့ပါတယ်ထိုနေ့မှစပြီးဥထုံးဝင်းလည်းတန်ဃာတော်များပင့်ဖိတ်ကဆွန်းတုတ်အမျှဝေစီပြီးတော့မ
မယားကြီးမဖွားချစ်အတွက်ကောင်းရံဝင်ရရောက်ပြီးအစိမ့်တရေဘဝမှာကျွတ်လွတ်အောင်ပြုလုပ်ပါတော့လေတရေမမှာ6လက်မြေတိုင်း6လက်နေတဲ့အတွက်တစ်ပင်ကိုခုတ်လှဲပြစ်ရမှာကလည်းမယားဖြစ်ဖူးသူဖြစ်နေတဲ့အတွက်ကြောင့်နေစရာထိုင်စရာမရှိမီကိုဆိုပြီးတော့တနာကယူနာမကင်းတဲ့အတွက်ဦးထုံးဝင်းလည်းမခုတ်ပြစ်ပဲရှိနေစင်မှာထိုတစ်ပင်အကြီးကိုတွားရောက်ပြီးတော့နေ့စဉ်အမျှအတန်းများဝေ၍သာနေနေရှာပါတယ်တော်အေးမေဟာလည်းထိုအကြောင်းလေးကိုသိရတဲ့အခါဆပြီးတော့စိတ်မကောင်းဖြစ်ပြီးတော့ဖွားချစ်အတွက်ရည်စူးပြီးတော့ကောင်းမှုကုသိုလ်တွေကိုပြုပြီးနေ့စဉ်အမျှအတန်းဝေနေရှာပါတယ်ကျွန်တော်လည်းယခုမှဖြစ်မထူးတော့ပြီဟုတနေ့တော်ညမှာတော်အေးမေအားတော်ဖွားချစ်မသိပြီကအကြောင်းများကိုစုံစမ်းမေးမြန်းကြည့်ရမှမောင်ရင်ရဲ့အတော်လေးအခုမှသူမှန်းသိရပါတယ်သူဒီလောက်အညှိုးကြီးသွားတယ်ဆိုတာအတော်မသိရပါဘူးမှန်တာပြောရရင်အတော်မှလည်းဟိုငယ်ရွယ်စဉ်တုန်းကတော့မိမရှိပါမရှိဆွေမရှိမျိုးမရှိနဲ့ဆင်းဆင်းရဲရဲလေကိုရေးကိုယ်တာအတွက်ကခက်ကြက်ကြက်ဖြစ်နေတာကိုမောင်ရင်ရဲ့ဒီတော့မောင်ရင်တို့ဥထုံးဝင်းနဲ့လာတွေ့တာပဲအတိမိတ်ဆွေဆိုသလိုအတော်ကိုချစ်ခင်တဲ့လူကလည်းဥထုံးဝင်းကိုယူတာယူပါတထေးပဲယောက်ျားကောင်းမောင်မတထောင်သူကြွေးနိုင်လို့ယူတာပဲဆိုပြီးတော့အဲ့လိုတိုက်တွန်းတာနဲ့ပဲအတော်လည်းဘာဖြစ်ဖြစ်ဆိုပြီးမျက်စိမှိတ်လိုက်ရပါတယ်ဒါပေမဲ့ဦးထုံးဝင်းတောင်းရန်ယူတော့ကလည်းမဖွားချစ်ကအဲ့ဒီအချိန်ကမရှိဘူးကွယ်ရွှေဆွက်တော်ဖရားပွဲကိုလိုက်သွားတော့ပြန်လာတော့မှဒီအကြောင်းနေကြတော့လင်မယားရန်ဖြစ်လိုက်ကြတာမောင်ရင်ရဲ့ဒါနဲ့အဲ့ဒီတည်းကတဆူဆူတပူပူဖြစ်နေကြတာပဲမဖွားချစ်ကလည်းငကူကခက်ဆော့ဆွာမောင်ရင်တို့ဦးထုံးဝင်းအပေါ်မှာလည်းဩဇာကြီးလာခဲ့တာကိုသူကဒီနေရာတစ်ခုသာသူဩဇာမပေးနိုင်လို့လက်လျှော့နေရတာဒါပေမဲ့နေရှိသလောက်တစ်ချက်ချက်ရံဖြစ်နေတော့တာပဲတချို့ကလည်းလာလာပြောကြတာပဲမောင်ရင်ရဲ့အတော်နဲ့ဥထုံးဝင်းနဲ့ကိုကွဲရကွဲချောင်းဆိုပြီးတော့မကောင်းတဲ့လက်ဝဲလမ်းတွေလိုက်အဆုံးတိုက်ဆုံးတိုက်နှက်တိုက်စုံနေအောင်လုပ်တော့တာပဲတဲ့တော့ဖွားချစ်တယောက်ဟုတ်เสียရလဲရှိပါတယ်အတော်ထိတ်လန့်เสียရတွေတွေးလိုက်ရတာမောင်ရဲ့ယေရနာ၃ပါးနဲ့စိတ်ကောင်းနှလုံးကောင်းထားခဲ့တာကလေးကဲ့ပြီလို့ပေါ့အတော်စိတ်ကတော့သူ့အပေါ်မှာမေတ္တာမတုံးပါဘူးအဲ့ဒီလိုတစ်ချက်ချက်နဲ့ပဲ၄-၅နှစ်လောက်ရှိတော့သူခင်ဗျာရုတ်တရက်တည်သွားရှာတယ်အဲဒါတော့တချို့ကအတော့ကိုတိုက်ဖို့သူငွေးထားတဲ့တရေကိုသူအစာမကျွေးမိတာနဲ့ပဲသူ့ကိုပြန်စားသွားတယ်လို့ပြောကြတယ်အတော့စိတ်ထဲမှာတော့မယုံကြည်လှပါဘူးပြီးတော့သူတည်တာလဲ၉-၁၀နှစ်ရှိတော့မယ်လေဘယ်တော့မှ၆လှန့်နဲ့လည်းမရှိပါဘူးတခုတော့ရှိတာပေါ့အဲ့ဒီအခါတော့အတော့ကန်စားတာကောင်းနေတဲ့အချိန်နဲ့ကြုံနေလို့လာတော့မသိဘူးလေထိုကဲ့သို့ဒေါ်အေးမေကပြောတဲ့အခါမှာကျွန်တော်ကလည်းဟုတ်ပါလိမ့်မယ်ခင်ဗျာအတော့ကန်စားတာတက်လာလို့သာသူတည်ပေးရတာထင်ပါရဲ့အဆုံးမှာတော့ကံကောင်းသူရောက်တော့ကံမဲ့သူပျောက်ရတာပေါ့ဟုတ်ပါလိမ့်မယ်ရှစ်နှစ်ကိုနှစ်ကန်စားတာတက်နေခဲ့လို့နှိပ်စက်ခြင်းရနဲ့စောင့်နေခဲ့ရရှာတယ်ထင်ပါတယ်ဒါနဲ့အတော်လည်းမကြခင်ဒီတိုက်ပေါ်ရောက်တာပါပဲမဖွားချစ်ကကြံရစ်ခဲ့တဲ့သမီးလေးလဲ10နှစ်သမီးလောက်ရှိတယ်လေမနှင်းစီတဲ့မနှစ်ကဆုံးသွားတဲ့တငယ်မလေးပေါ့အတော်ကလည်းမနှင်းစီကိုသမီးအရင်မဝင်းကြည့်နဲ့ဘာမှမချပါဘူးအင်မတန်မြှောက်စားပြီးအလိုလိုက်ထားပါတယ်မဝင်းကြည့်နဲ့မနှင်းစီဆိုတာလဲတဲ့လိုက်တာခွဲလို့တော့မရဘူးထိုကဲ့သို့အေးဆေးစွာဇက်ဆုံခင်းနေစဉ်ဥထုံးဝင်းရဲ့စူးရှစွာငယ်တန်ပါအောင်អော်လိုက်တဲ့အတန်ကိုကြားရတဲ့အတွက်တအိမ်သားလုံးထိတ်လန့်ကြဖြစ်ပြီးအတန်လာရာစီတို့လိုက်လံကြည့်ရှုတဲ့အခါမှာတော့တစ်ပင်အောင်မှာညင်းညူတံကိုကြားရတဲ့အတွက်ဓမီးများနဲ့တွားရောက်ကြည့်ရှုကြရာဦးထုံးဝင်းဟာလွန်စွာကြောက်ရွံ့လှသောမျက်နှာနဲ့မျက်လုံးကြီးများပြုထွက်ပြီးရှာကြီးထွက်၍ဇက်ကျိုးပြော့ခွေလဲနေပြီးလင်အသက်ရဲရဲများနဲ့ညင်းညူနေသည်ကိုတွေ့ရပါတော့တယ်ထို့ကြောင့်လည်းဦးထုံးဝင်းအားဖေးမပွေထူကြရမှာဦးထုံးဝင်းလည်းသွေးယူတန်းယူနေမပီမတသောရှာတန်လေးလေးကြီးနဲ့ဖွားချစ်ဦးနှုတ်သွားတယ်မအေးမဲ့ငါမနေရတော့ဘူးထို့ကဲ့သို့တလုံးချင်းပြောပြီးအသက်ပြောက်သွားရှာပါတော့တယ်ကျွန်တော်တို့လည်းဦးထုံးဝင်းအတွက်ကိစ္စမရှိတန်းဟုထင်ပြီးအဆောင်ရှောက်အကာအကွယ်များကိုပြုလုပ်မပေးမိခဲ့တဲ့အတွက်ဤကဲ့သို့ပင်လွယ်ကူလျင်မြန်စွာတည်ဆုံးရသည်ကိုတွေ့ရတဲ့အခါမှာအလွန်ပင်ဝမ်းနည်းမိကြရပါတယ်တို့နှင့်လည်းဦးထုံးဝင်းကိုတင်းကြိုပြီးသည့်နောက်မှာဒေါ်အေးမဲ့တို့လည်းနောက်ထပ်ဘီသူဖြစ်ရအောင်မီမသိကြောက်ရွံ့လှတဲ့အတွက်ဆရာကြီးနဲ့ကျွန်တော်တို့အားရုတ်တရက်မပြန်ပါမိအကြောင်းကိုရှေခိုးဥနှိမ်အချင်းချင်းတောင်းပန်တဲ့အတွက်ခိတရက်ဆိုင်ငံ့ပြီးနေရပြန်တဲ့အခါမှာ
အဆိုပါတိပင်နိုင်ကရှေးကထပ်ပင်ပို၍ထူးခြားစွာ6လှန့်တောင်ကျန်ရရှိနေပါတယ်။ဒေါ်အေးမေမှာလည်းလွန်စွာကြောက်ရွံ့နေပြီးထူတိုက်ကြီးထဲမှာလည်းမနေဝန်းတော့ပဲနဲ့ထူခွဲရောင်းချပြီးတော့ရှိတဲ့ပစ္စည်းများကိုတဝက်ခွဲသွားပြီးသွားလေသူများအတွက်ရည်စူး၍ကြောင်းဆောက်ခြင်းဖျားတဲခြင်းစသဖြင့်ယတနာ3ပါးဘက်တွင်တဝက်ကိုအသုံးချပြီးတော့အမျှအတန်းများကိုပေးဝေပြီးမိမိအဖို့ရထိုက်တဲ့ပစ္စည်းကလေးများကိုယူပြီးတော့တနေရာမှာအင်္ဂလီတစ်လုံးဝယ်ပြီးသားအမိနှစ်ယောက်နေထိုင်လာခဲ့ချရာမှာအခုခါမှာတော့မဝင်းကြီးဟာရာဇဝတ်အုပ်ကလေးတစ်ယောက်နဲ့အကြောင်းပါသဖြင့်ရွှေဘူမြို့မှာအေးချမ်းစွာနေထိုင်ကြောင်းသိရှိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့ငွေတရေဆိုတဲ့ပရလောကသဲထိတ်ရင်ဖူအတန်ထွက်ဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့သောတာရှင်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ